တန်းတင်တောင်ပိုင်းကဝါဂျွန်အင်းလေးကံမှာ2010ပြည့်နှစ်နောက်ပိုင်းအဆိုးဝါးသောသောရေခမ်းခြောက်မှုနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။မနစ်ကမွေးရသွမှုနေပါခဲ့ခြင်းရှစ်ပြောင်းတောင်ဆက်ပြုတ်မှုကြောင့်ပြစ်ပင်တွေနေပါလာပြီးကံအတွင်းနှုတ်ပို့ချမှုများခြင်းစတဲ့အချက်တွေကြောင့်ရေခမ်းခြောက်မှုဖြစ်ပေါ်နေရတာဖြစ်တယ်လို့ခရယာမှကြေရမှာဒေသခံတောင်သူဦးစိုးလာက RFA ကိုသူ့လိုပြောပါတယ်။ဒီခါနဲ့ကြာတော့မူးရလို့ပဲပေါ့မူးမရနဲ့အတူတောင်းပွားဝီနဲ့ဒူပါလာတဲ့နှုတ်တွေကလည်းဖူချာအင်းထဲမှာနှုတ်ဖူတော့ကြီးတွေကခါကုန်တယ်နောက်တစ်ခုကအဲနှုတ်ဖူတဲ့ခိုင်ကြလဲတောင်ပေါ်မှာတစ်ပင်ကြီးတွေကမရှိတော့ခါတိတ်ဆိုကျွန်တော်တို့အင်းထဲမှာတောင်ကဒုံးတွေခြေပြောင်းတောင်းရတွေကဟိုညော့ရွှေအနောက်ဖက်ဟဲဟုတ်ချင်းရှိပဲအဲ့လောက်ပဲတောင်ကဒုံးတွေတွေ့ရဒီချိန်မှာတဖြည်းဖြည်းနဲ့တောင်ကတော့အဲတောင်းရစနစ်တွေကတောင်ပေါ်ရွှေလာတန်းထောင်အထိခြေပြောင်းတောင်းရည်များတော့တောင်ပေါ်မှာဝီရီယာယူရလေတဲ့ခါမှာအဲ့နှုံးလေးကိုတင်းမြေကြီးကတာစီနေတဲ့အချိန်တည်းမရှိပဲနဲ့နှုံးလေးကအင်းထဲမှာရီလာဖူချာတော့ဒီခါနဲ့လည်းအဲ့ဒါပဲဒီခန်းချောင်းမှုအများဆုံးဖြစ်ပေါ်နေတဲ့ခရယာရွာမှာအင်ပေါ်ခုံရေချီနဲ့နန်းဟုဆတဲ့ကြီးရွာတွေကအမတ်တရားပစ္စည်းရောင်းဆိုင်များရက်ကန်းရုံလုပ်ငန်းရှင်များမှလုပ်ငန်းများငားရမ်းပြီးဝင်ကျက်သိသိခွန်ကြခံကဂျော်ဝင်ချောင်းကိုတူးဖော်နေရတယ်လို့လည်းသိရပါတယ်။ဂျေခန်းချောင်းမှကြောင့်ဆက်လီများသွားလာရင်ခက်ခဲလျက်ရှိတဲ့ဖောင်တော်ဦးဖျားဝင်းကျင်နဲ့ခဲရရွာမှချေရွာဝင်ကအင်းလင်ချောင်းကိုဂျောင်ရှင်မြင့်နဲ့စံရောင်းဦးကြီးဌာနမှဆက်ရန်ရန်များနဲ့လုံများတူးဖော်ပေးနေပေမဲ့အင်းလေးကံတစ်ခုလုံးအတွက်လုံလောက်မှုမရှိဘူးလို့လည်းဒေသခံတွေကဆိုပါတယ်။ဂျေခန်းချောင်းမှကြောင့်ဝါလက်ကြီးတွေလာရောက်မှုနေပါသွားနိုင်တယ်လို့လည်းဆက်ပြုတ်ဖို့ရည်တင်နေရတဲ့အတွက်ရင်ကထက်ဆက်ပြုတ်စီ25ရာခိုင်နဲ့ပိုများလာတယ်လို့ခဲရရွာမှချေရွာမှဒေသခံထောက်ထားထွက်လိုက်တာအားရဖြစ်ကိုခုလိုပြောတာလူရဲ့တွိုင်းလက်အရင်နံပါတ်၁ပေါ့ကိုကျန်လို့တွေ့ရင်းနေပါတိုးရစ်စီတောင်မှာဟိုကလီစင်တွန်းနေရဒီလိုဟိုကလေရေခမ်းတဲ့အတွက်ဒါတိုးဟိုကလေဒီတွိုင်းလက်ကမလွယ်ကူတော့ပါဘူးဆိုရင်တူအထရက်ရှင်ကိုယောပါသွားတဲ့တပြင်းနဲ့ဟိုတူရစ်ဇင်လေးပြီးယောသွားမှာတစ်နှစ်ကဟိုကဟိုကလေဟိုစိုက်ပြူးရေးစိုက်ပြူးရေးတွေဟိုလေတအီကားကိုစိုက်ပြူးစရစ်ကဟိုခွာရင်တော့ကဟိုကဆိုတဲ့ဟိုအဲကုန်တာထက်ကို25ရက်ကနေပို့ပြီးတော့မှအခုပို့ကုန်ကြတယ်။ဘာဖြစ်လို့လဲရေကတင်းနေရပြီ။အရင်တော့ဆိုရင်ရေကဟိုကချောင်းထဲကနေဟိုကသေးတွေပို့ပြီးတော့မှတွန်းလိုက်ရတယ်။အခုမရဘူး။ရေကအဲဟိုကဘယ်လိုအများမတိတဲ့ဟာရှိပါလေ။ညာဆိုရင်အင်းတင်ချောင်းအလုံးပိတ်ထားတာ။ရွာကြီးချောင်းဆိုရင်အလုံးပိတ်ထား။အလုံးပိတ်ပြီးတော့မှရေကိုဆက်နဲ့တင်းနေရ။အဲ့တော့ဆက်အတွက်အခုအသုံးသေးတွေပို့ဖို့လာတယ်။နောက်ဟိုကဘယ်လိုအဲလူကလည်းဟိုဆောင်ပြီးတင်းရတဲ့ခါကျတော့ဟိုလူရဲ့လောက်အားတွေလည်းပို့လာတယ်။နောက်ပြီးတော့မှပြဿနာတွေလေးဖြစ်လာတော့ပေါ့အဲသူ့လေကြတော့ရေရတယ်ငါလေမရဘူးဟောအဲ့ဒါလိုပြဿနာတွေအများကြီးပဲလက်ရှိအင်းနှစ်ကတည်းကဒီနေ့ဇိုးနေရာတစ်ခုတည်းရေလေပို့တဲ့နေရာမှာဒီနေ့6ပေတော့ရှိပြီမယ်ပေါင်တော်ဦးဖျားအင်းတော့ရမှာတော့ဒီနေ့တပေခွဲခန့်လာရှိတော့တယ်လို့ပြရပါတယ်အင်းလေးစာပေနဲ့ရင်းနှီးမှုသင်ဥက္ကဋ္ဌဦးသက်ထွန်းကအင်းလေးကံတဘာပေါ်ရင်ထင်းသိမ်းရေးလုပ်ဆောင်နေတဲ့ INGU တွေအနေနဲ့နိုင်ငံတကာလူရှင်တွေကပေးတဲ့ထောက်ပံ့ငွေတွေရဲ့30ရာခိုင်နှုန်းလောက်ကိုအင်းလေးကံတော့အသုံးပြုခဲ့မယ်ဆိုရင်လက်ရှိအခြေအနေကပိုအဆင်ပြေနေမှာဖြစ်တယ်လို့ RFA ကိုသူ့လိုပြောပါတယ်။နိုင်ငံတကာပြည်လာတဲ့အကူအညီနော်ပြည်သူလူထုအတွက်50 50မပြောနဲ့နော်ဟုတ်လား80 30လောက်လုပ်ပြီးနေတော့ကျွန်တော်အင်းလေးကံဒီနေ့ထက်ခုလက်ရှိအခြေအနေထက်အများကြီးအဆင်ပြေနေပါပြီ။ပြီးခဲ့တဲ့2020ပြည့်နှစ်ကအခုချိန်မြင့်မားမှုကြောင့်နှစ်ပေါင်း50အတွင်းစံတင်တင်ရေရော့နဲ့ကျဆင်းခဲ့ရတဲ့ဘာကြောင့်အင်းလေးရေကံဟာရခင်ကအလျား36မိုင်နာခွန်မှန်ရှိရမှာလက်ရှိမှာတော့အလျား7မိုင်အနံ6မိုင်လာရှိတော့တယ်လို့လည်းသိရပါတယ်